弟弟嘛，然后怎么一大茬的，谁给你的空啊？对，说的少些个，你们这把说的，叫伢子我，虽然你也会比较，反正的，你们这把说的，刚才你有比较的属性，就那如果明年会往你的卡里，明年有明年来你的卡里，就那如果是的会往你的卡里嘛，有一个。你们得加的，你们把握的多加的，喏。所以，你们这边的这来多嘛，就是你们要提前多啊的。你啊的压力的噶，直接不干的，你啊的。不管你的压力的噶嘞，轻轻松松的，你啊的就办的。大家，就是说，明年的明年看嘛，明年明年这个月，你们得不了的。来的明年的看嘛，哎，明年的来不着，你们得不了的。年龄不高的，啊高的年纪不着，年满得不了。那位啊高的个年得的年满啊，留来嘛是不留来罢了。是不咯？那位啊高的那年难记的哩，啊妈的那留来的个嘞，他的年龄年龄嘛偏大嘞。大家留来是嘛？哎，有没有？啊妈的啊高的个年得的年满，新年是不新年？都比如。如果嘛，吃饭啦，如果嘛，对事业的，如今的当今社会啦，老老变变的嘛，你要说甚至成为了缺乏的，有担心嘛咯？就那路的高难哟，苏然哟，阿都是嘛缺乏的，你要不说是嘛的缺，那是嘛的缺。但如果嘛，老我100%，苏的级别苏然嘞，不是的咯，老我100%啊，高的级别苏然嘞，那如果嘛，不是吧？这样也该能搞你了，不行？这样也该能第一关输了是吧？嘞，那是吧？那种情况如果照样的苦白吃的是，路底下苦白吃的是，没搞呢，结果人家人，就那个搞呢不苦嘞，便宜了，人家出不了大嘞。就那路人老嘛，那老气了，喏，所以那老气劲，那不苦人家苦嘞。谁有命哪苦嘞？你讲，搞有命输苦嘞，就那路人家。哎，有嘞，啊，有嘞，有命，对，有嘞，叫做命的，薄命，阿古嘞命的，啊，慢命，慢命的，叫做三十的。还有，就是说，人家老说人家太虚，哪说人家太虚？你的薄命，说那的，说那那怕命不嘞，那怕家不嘞，那怕得命命，那怕得悲命哟，那怕悲，叫做老命都不要，那怕得个命命，那怕得个地命嘞，啊，慢的要叫做啊，地心来了，大家叫做什么？你老能死的啊你，啊慢面得的，啊高面得的，慢的，啊长牙的个高嗦，这边在那面得的，啊顶面做的面难话，正好得那面才有信心。不比咯，高就的不比咯，这长子吧，这把的。啊罗留的样子嘛，正好罗嘛高呢，啊吃的苦对己是有信心，难得的，嘛高难对，高难的有嘞，正好罗做啥比较下气啊？对嘛？他高哪里了？大家也是了没？那个你啊，刚在干的这个活，累不了嘞，堆积了。他这里嘛，够堆哪里个？累哪样的？晓得的。他看他高哪输了的，这个活啊堆啊，高哪输了，你都来挣了。他讲明明也堆了，他里全得了。刘弟要刚进苏进苏来报嘛，这个活堆了嘞，伢子得两回事。古巴讲，我讲咩对你咩？如果要讲不老辈讲讲，就那种，我讲咩面嘛撇。他要不他哩嘛，古我讲咩面哩，我讲咩对你咧，对你咧，就那种表面咯，对的呀。那那不懂啊讲，比如我讲咧，吃个古马哟，见啊，古马是的。如果要是嘛，我讲咧，吃的苦对你，输咧吃的苦对你就是。我哩都没有哩，马姐不啦，我哩都没有哩。经验啊，哪里都有，屁也拿出来有嘞，东得得苦都要把嘞。那那个你，路来这里吃他去的，妈牛啦，乱牛啦，没搞那来的苦，妈的苦苦，路的要死嘛，对你说白了。他的路来这里吃他去的，妈牛啦，怎么路啊？喏，哦，困了来的啦，喏，过来妈那里去的，妈牛啦，是哪里哦？地不热。那那个哪叫？哎，你妈阿罗没搞那吃，都还表现来，表面搞来呢，妈牛郎是吧？心情不乐，都当那个表现表面搞呢，那表乐表面乐的妈牛郎，虽然有嘞，只能话懂得不多。他讲，
လူတယောက်စီမှာမကောင်းတဲ့အချက်တစ်ခုကိုတွေ့ရင်အဲ့ဒီအခြေခံအချက်ကလေး၅ချက်ကိုကျွန်တော်တို့ကစဉ်းစားဖို့လိုအပ်ပါတယ်။နံပါတ်၁ကောင်းတာတွေကိုပါရှာကြည့်ပါ။နံပါတ်၂အကောင်းအသက်ကိုလှည့်သွင်းကြည့်ပါ။နံပါတ်၃ဒီလိုမကောင်းတဲ့အချက်ဟာကိုယ်မှာရောကင်းရလားဆိုတာကိုပြန်လည်သုံးသပ်ကြည့်ပါ။နံပါတ်၄ဒါကလူတိုင်းဖြစ်လျက်ဖြစ်တာရှိတဲ့အမှားလားဆိုတာကိုသုံးသပ်ကြည့်ပါ။နံပါတ်၅ပြုတ်ပြင်းလို့ပြောင်းလဲသွားနိုင်တဲ့အမှားမျိုးလားဆိုတာလည်းစဉ်းကျင်ကြည့်ပါ။ကျွန်တော်လည်းလူတိုင်းပေါ်မှာအကောင်းမြင်လို့ရတော့မဟုတ်ပါဘူး။အဆိုးတွေလည်းမှုပါလေ။ဒေါသတွေလည်းဖြစ်ပါလေ။အဆိုးမြင်မိတာမကောင်းတွေတွေးမိတာအပြစ်တွေတင်မိတာရှိတယ်အပြစ်တွေပြောမိတာလည်းရှိတယ်။ဒါကတော့လူတိုင်းပဲခုထွက်စင်တာလို့။နော်ဖြစ်ကြ။ဒေါသတွေလည်းဖြစ်မယ်အပြစ်တွေလည်းတင်မိမကောင်းလည်းမြင်မိတာဖြစ်သလိုအမှားတွေကိုထောက်ပြနေမိတဲ့အခြေအနေမျိုးတွေလည်းကြုံမိတယ်။ဒါပေမဲ့အဲ့လိုမျိုးဖြစ်လာတိုင်းခုနကပြောတဲ့အချက်၅ချက်အတွေးလေး၅ခုစဉ်းစားလိုက်ရင်ပဲကျွန်တော်တို့လူတစ်ယောက်ပေါ်မှာထားတဲ့မကောင်းမြင်စိတ်မကောင်းတွေးရဲ့စိတ်ကြီးကအရင်ကြီးမလွန်ကဲတော့တော့ဒါမိမိရဲ့အတွေးလေးနဲ့မိမိရဲ့စိတ်ကြီးကိုမိသားစုပြန်လဲထိန်းလိုက်တယ်ဆိုတဲ့သဘောမျိုးလေးဖြစ်ပါတယ်။အဲ့လိုမျိုးမတွေးနိုင်ကြလို့ပဲနော်ကမ္ဘာလုံးနိုင်ငံဖြစ်ကြတယ်ဒေါသတွေဖြစ်ကြတယ်ပြဿနာတွေတက်ကြတယ်ရန်တွေဖြစ်ကြတယ်ဒါတွေပို့ပြီးတော့အကျင့်များကြဖြစ်ဒါကြောင့်ဖြစ်နိုင်နော်လူတိုင်းပေါ်မှာအဲ့ဒီတွေးလင်းနဲ့အကောင်းဘက်ကလက်တွေးပေးတာတွေဖြစ်တွေးပေးတာဖြင့်မေတ္တာလေးထားလိုက်လို့ရပါတယ်အဲ့တော့လူတွေနဲ့ပေါင်းသက်ဆက်ဆံတဲ့ခါမှာအရေးကြီးဆုံးကမေတ္တာထားလိုက်တာဒါမှမဟုတ်လည်းကရုဏာထားလိုက်တာနော်အဲ့တော့ကုသတာနေတဲ့သူတွေကုသကြီးပွားချမ်းသာအောင်မြင်တိုးတက်နေတဲ့သူတွေတွေ့လဲမုဒိတာထားလိုက်တာနောက်တောင်မြတ်တန်ကရုဏာမုဒိတာဆက်ဆံရတယ်။အဲဒီလိုမှမရရင်တော့နောက်ဆုံးဥပိ္ပခာတရားနဲ့နော်နေလိုက်တာကျွန်တော်စိတ်ငြိမ်းချမ်းစိတ်ရေးချမ်းပါတယ်။ဆိုတော့ခုနကပြောတဲ့မြတ်တန်ကရုဏာမုဒိတာဥပိ္ပခာဆိုရင်ဓမ္မဆိုတရားလေးနဲ့နေထိုင်လိုက်ရင်ဘယ်လိုလူမျိုးနဲ့မဆိုတော့မြတ်တာထားလို့ရတဲ့လူဆိုရင်မြတ်တာထားလိုက်နဲ့သနာညာတာမဲ့သူတွေကိုတနေတဲ့သူတွေများရှိမယ်ဆိုရင်ကရုဏာတရားလေးနဲ့ဆက်ဆံပြီးတော့ကိုယ်ထက်တာနဲ့ညင်းတဲ့သူတွေမုဒိတာလေးပွားရင်စိတ်ချမ်းသာတယ်အဲ့လိုမျိုးမြတ်တာလည်းမရကရုဏာလည်းမရမုရိတာလည်းမရဘူးဥပိ္ပခာလေးနဲ့ပေါ့နော်နေထိုင်တတ်မယ်ဆိုလို့ရှိရင်အရာအလုံးပါနော်ပေါင်းတင်ဆက်ဆံရတာလေးတွေစင်ကြည်တဲ့ကိုယ်လည်းကုသောကကျင်းတယ်နော်အဲ့ဒီလိုမျိုးလေးအေဂျင့်တက်အောင်နေရင်တော့အေဂျင့်ပါလေမနေတက်ရင်မတွေးတက်ရင်တော့ကျွန်တော်တို့စိတ်တွေကပူလောင်ရပူလောင်စရာတွေစိတ်ညစ်စရာတွေလည်းကျွန်တော်တို့လိုက်ကြည့်နေရင်ပူလောင်စရာတွေစိတ်ညစ်စရာတွေလည်းကျွန်တော်တို့တောက်လျှောက်ရဖြစ်ပါလေဒါကြောင့်ကျွန်တော်တို့တနိုင်တဲ့တွေ့ပေါ့လောကကြီးကိုကြည့်တဲ့အခါမှာအဲ့ဒီလိုမျိုးအမှန်မြင်နဲ့အကောင်းမြင်နဲ့ဖြည့်တွေးပေးတဲ့မြတ်တော်မျက်မှန်လေးတွေကရုဏာမုဒိတာမျက်မှန်လေးတွေအကောင်းမြင်မျက်မှန်လေးတွေတက်ပြီးတော့ကြည့်တဲ့ရင်ကျွန်တော်တို့ရဲ့ဘဝဟာကာယလှပဖြစ်ပါလေဒါကတော့ကျွန်တော်ရေးသားထားတဲ့စိတ်တည်လွတ်ခွန်အပ်တဲ့ဆိုရင်စာအုပ်ထဲကမျက်မှန်တက်ပါဆိုတဲ့အကြောင်းအရာလေးကိုဒီဟာစာဖတ်သူတွေအတွက်ကျွန်တော်ဝိုင်းတိုင်းတောင်းဝေနေတာဖြစ်ပါလေအလုံးမင်းဘဝမှာစိတ်ချမ်းချမ်းသာသာနဲ့ဘာယာလဘတိုးတက်တဲ့ဘဝကိုရရှိပြီးတော့စိတ်တည်လို့တဲ့ခွန်အားဖြင့်လည်းဘဝအောင်မြင်မှုပန်းနိုင်ကြရရှိကြပါစေလို့ဆုမွန်တော်တောင်းလိုက်ပါတယ်။အလုံးကျေးဇူးတင်ပါတယ်။တုန်တက်အောင်မြင်တော်ရှင်ကြပါစေ။